ပါဠိစောပါဗိုလ်ချုပ်ထွန်းလိုက်နိုင်ခင်ဗျအခုလိုဒီမြေပြင်ခြေနေလဲအရင်အရေးကြီးနေတဲ့အချိန်ပေးပြီးတော့ကျွန်တော်တို့ကိုစကားပြောပြရတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်အများကြီးလည်းဝမ်းသာပါတယ်အခုစစ်ကောင်စီကတော့လက်ရှိဒီအာဏာသိမ်း3နှစ်ပြည့်တဲ့အချိန်မှာသူတို့နောက်ထပ်တံတန်း6လတိုးလိုက်ပြီပေါ့ဆိုတော့ဗိုလ်ချုပ်တို့အနေနဲ့ဒီကိုယ့်ရဲ့စစ်မြေပြင်မှာမျက်နှာချင်းသာတွေ့နေတဲ့စစ်ကောင်စီတက်ရဲ့စီရင်အင်အားစစ်ကောင်စီရဲ့နိုင်ငံရေးအခြေအနေပေါ်မှာဘယ်လိုသုံးသပ်ထားလဲဗျသူ၃နှစ်ပြည့်တဲ့အချိန်မှာတက်တန်တူတာကတော့သူ့ရဲ့အလုပ်ကိုလုပ်เสียရှိတဲ့အတိုင်းဆက်လုပ်တာပဲမြင်ပါတယ်အဲသူ့ရဲ့စစ်မြေပြင်အနေထားနဲ့နိုင်ငံရေးအခြေအနေတွေကတော့မြန်မာပြည်သူတည့်ရလုံးအတွက်ဒီစစ်အာဏာရှင်စနစ်အောက်ကလွတ်မြောက်ဖို့ဒီတိုက်ပွဲဝင်ဖို့အကောင်ဆုံးအခါခွင့်လို့ပဲကျွန်တော်တို့မြင်ပါတယ်အခုလက်ရှိဒီရခိုင်ထဲမှာရခိုင်တပ်တော်စစ်ရေးပေါ်ဆောင်နေတဲ့အခြေအနေကိုကြည့်ရင်ဒီမြောက်ပိုင်းတခွင်လုံးကိုသာမကဘဲနဲ့ဒီရန်ပြဲတောင်ကုန်းအစရှိသဖြင့်ပေါ့လေတောင်ပိုင်းနေရာတွေမှာပါစစ်ရေးပေါ်ဆောင်နိုင်စွမ်းရှိတာကိုကျွန်တော်တို့တွေ့နေရပါတယ်လက်ရှိရခိုင်ထဲမှာရခိုင်တပ်တော်အနေနဲ့ဘလောက်အတိုင်းအတာပမာဏအထိဒီနယ်မြေဒေသဆိုင်ရာထိန်းချုပ်စုံမထားနိုင်စွမ်းရှိနေပြီလေဗျတချို့ကိစ္စကတော့ကျွန်တော်တို့ပေါ်မပြောသေးတာတွေလည်းရှိပါတယ်အဲတော့ကျွန်တော်တို့စီအရာကတော့ရခိုင်ဒေသတစ်ခုလုံးကိုကျွန်တော်တို့အနေကိုတတ်မှတ်ထားတဲ့အတိုင်းအဲပြည်ပြည့်စုံအောင်ထိန်းချုပ်နိုင်ဖို့အတွက်ဆက်လက်ကြိုးစားတိုက်ပွဲဝင်တော့မှာဖြစ်ပါတယ်အဲတော့ကျွန်တော်တို့ဒီအမြဲတမ်းဒီရခိုင်တပ်တော်နောက်ပြီးတော့ဒီ URL ရဲ့ Rekita လမ်းစဉ်ဆိုပြီးတော့ကျွန်တော်တို့ပြောတဲ့အခါတိုင်းမှာ Rekita အိမ်မက်ကဘာလဲဆိုပြီးတော့အတိတ်ပဲဖွင့်ကြတဲ့အခါတိုင်းမှာဒီရခိုင်မျိုးကိုရခိုင်နေကိုယ်တိုင်အုပ်ချုပ်နိုင်ခွင့်ရှိရမယ်ဆိုတော့အဓိပ္ပာယ်မျိုးဖွင့်ရတယ်ပေါ့ဒီနေရာမှာဒီရခိုင်မျိုးကိုရခိုင်နေရဲ့ဒီကိုယ်တိုင်စီမံအုပ်ချုပ်တယ်ဆိုတော့အဓိပ္ပာယ်က UL တွေကပြဋ္ဌာန်းအုပ်ချုပ်တယ်ပြီးတော့ဒီရခိုင်မျိုးမှာရခိုင်တပ်တော် A အနေနဲ့စစ်တပ်အနေနဲ့ A တခုပဲရှိမယ်ဆိုတော့အဓိပ္ပာယ်အထိပျောက်တာမျိုးရှိလားခင်ဗျအဲ့လိုမျိုးအဓိပ္ပာယ်ကျွန်တော်တို့ဖွင့်နိုင်လားဟုတ်ကဲ့ခင်ဗျဟိုရခိုင်ပြည်ရခိုင်ဒေသဆိုတာကတော့ဒီနှစ်ထောင်ချီပြီးမှအချုပ်အခြာအာဏာပိုင်နိုင်ငံတော်တစ်ခုဖြစ်ပါတယ်ဒီဘရင်နိုင်ငံတစ်ခုဖြစ်တယ်ကျွန်တော်တို့ရခိုင်လူမျိုးအားလုံးပေါ့ကျွန်တော်တို့အဖိုးအဖီးတွေကအစတနေ့နေ့တစ်ချိန်ချိန်မှာကျွန်တော်တို့ရခိုင်လူမျိုးများဟာဒီမြေပေါ်မှာလွတ်မြောက်လို့လွတ်မြောက်ပြီးမှဂုံတိတ်ခါရှိတဲ့ဒီအရင်လိုဘဝမျိုးကိုတောင့်တကြတယ်ဒါဟာရခိုင်လူမျိုးတယောက်ချင်းစီရဲ့ရင်ထဲမှာအနက်ဆိုင်ဆုံးဒီရှိတဲ့ဒီဆန္ဒလည်းဖြစ်တယ်နိုင်ငံရေးအဖြစ်ဆိုရင်လည်းကျွန်တော်တို့ရခိုင်တယောက်ချင်းစီရဲ့ဒီအလိုလားဆုံးသောနိုင်ငံရေးမျှော်မှန်းချက်ဖြစ်တယ်အဲကျွန်တော်တို့ကဒီရခိတာလမ်းစဉ်လို့ပြောလိုက်ပေမဲ့ဟိုရခိုင်ဒေသမှာရခိုင်လူမျိုးတစ်ခုတည်းဗုဒ္ဓဘာသာတစ်ခုတည်းအဲဟိုကိုစားပြုတဲ့အတုံးလုံးမဟုတ်ပဲနဲ့ရခိုင်ဒေသမှာနေထိုင်တဲ့လူမျိုးမခွဲဘာသာမခွဲလူမျိုးပေါင်းစုံအတွက်လွတ်လပ်တဲ့တရားမျှတတဲ့ကြီးတီငယ်တီမခွဲခြားဘဲနဲ့ဒီငြိမ်းချမ်းတဲ့အနာဂတ်ကိုအတူတကောဖန်တီးမယ်ဆိုတော့ဒီလူမျိုးရေးအမြင်ထက်ကျေပြန့်တဲ့အတွေးခေါ်နဲ့ကျွန်တော်တို့ဟိုပြောဆိုနေတဲ့လမ်းစဉ်ကိုဆိုလိုတာဖြစ်ပါတယ်အဲ့တော့ဒီရခိတအိမ်မက်ကဒီတချီမှာတော့ဒါပြည့်မြောက်တော့မယ်ဆိုပြီးတော့ယုံကြည်မှုရှိလားအာကျွန်တော်ကတော့စကားကိုဆုံးအောင်တော့မပြောလို့ပါဘူးသို့တော်ဒီအရန်အခက်ခဲဆုံးအချိန်မှာတော့မှကျွန်တော်တို့အကောင်ဆုံးကြိုးစားခဲ့တယ်ဒီလိုအချိန်မှာဆိုရင်အဲမျော်လင့်ချက်တွေကပိုပြီးမှနီးကပ်တယ်အဲအရင်ထက်ပိုပြီးမှပြီးပြင်းတယ်ကျွန်တော်တို့ဒီစစ်မြေပြင်မှာဒုက္ခတွေကိုခါစီးခံနေတဲ့ပြည်သူတွေကိုနိုင်ကငါတို့အိမ်တော့မီးလောင်တော့ပြီငါတို့တရက်ကွဲလုံးလဲရန်သူတွေကမီးရှို့ပလိုက်ပြီအဲဒါကြောင့်အပြစ်မရဖို့ပဲလိုတယ်အဲလွန်မြောက်ရေးရရင်ပြီးပြီအဲတိုက်စီရာရှိတာကိုတိုက်ကြပါဆိုတော့အဲဒီစီစီလုံးလုံးနဲ့ခွန်ကအပြစ်နဲ့ရက်တည်နေတဲ့ကာလဆိုတော့အရင်နဲ့စာမယ်ဆိုရင်အဲမျောလင့်ချက်တွေအများကြီးရှိတယ်အဲကျွန်တော်တို့ကိုယ်တိုင်လည်းအရင်ထက်ပိုပြီးမှခွန်ကတွေစိုက်ပြီးမှအကောင်ဆုံးကြိုးစားနေတဲ့အနေအထားဖြစ်ပါတယ်အဲခိုင်မျိုးသားတွေအနေနဲ့ဒီအမျိုးသားလွန်မြောက်မှုတော်လှန်ရေးမှာကြတော့အောင်မြင်မှုကိုတော်တော်လေးနှိစက်လာပြီလို့တော့ပြောလို့ရတယ်ဒီတော်လန်ရေးအောင်မြင်အောင်ဆင်နွှဲပြီးပြီဆိုရင်အဲကျွန်တော်တို့မှာတခြားလှုပ်เสียရှိတဲ့အလုပ်တွေပေါ့အများကြီးတဆင့်ပြီးတဆင့်တလက်ပြီးတလက်ကမ်းပြီးမှကျွန်တော်တို့ဆက်လက်ပြီးခရီးဆက်တော့ရမှာဖြစ်ပါတယ်
Naga pandai itu huo yau yang bibi sura tap, matai ni amnyaji ko, tak kubi tak ku, piat bima, tak ni bu kau lau, xiaolan doya me kisim piat pada. Jadi dia ni mah, dalam itu pelik, AR itu jenis macam ni. Umur UWC ya, empat jam ni, kau kain mah, tangan ni, tema, tekstur, lama sih sebiji, kau kain macam ni. So, ini ni yo, di kau ye, rekita, empat jam ni, kau lumiu di, dalam ini ni ni pasang ni cek mah, kain mah, tangan ni cek ni, yang ni bilah, bukan ni ni, belau dah ni, ti, belau ni lah, jadi rumah lo, belau cek ni siapa ni sebiji, siapa, dan ni yang apa. จันนรุว่าเสียงอะไรเนี่ยอย่างนี้เนี่ยเป็นอะไรตัวเต็กเต็กไปทารีสีบาร์เลยเอ้ยอาจีเรามาจีบูสุรากาเลยจันนรุถ้าเอ้ยเงี้ยเพื่อนสายเนาะจันนรุว่าเอ้ยอาจีกับว่าจันนรุถ้าเอ้ยอาจีเรารู้เนี่ยสายเนาะจันนรุว่าเงี้ยนะว่าทำไมยามานั่งเงี้ยตั้งแต่เนี่ยพี่เอามาส่วนเนาะจันนรุฮะเอ้ยตัวที่เนาะสีเรารู้พี่เอารู้ยามาบ้าจันนรุลงเขตเนี่ยนั่นนี่เรา กาลที่ส่วนเองอ่ะต้องการเงินเราด้วยจันนรุที่สาวทาร์เลยปีมาดีคู่นัทเอาเนื้อเส้นตรงว่ะดีไต่เบอร์มาสักแห่งจันนรุกูนี่กูเห็นนะว่าปีดูเรศีมาแต่เดี๋ยวสก้าบาลัยเลยงารู้ฮะกูยังเนี่ยไม่ดูกูลงช่องเอากาเกวพูนะปีดูเรกูลงช่องยิ่งใช้อามาแข็งเฉดปีบุอันนั้นแกอามาแข็งเฉดปีบุด้วย ดีกูตาวงกูอยู่ยามเลยสุดเลยแต่เดี๋ยวสก้าวจันนรุลุงเงี้ยทุกสิ่งว่าปลาไหลเลยจันนรุว่าดีตัวเต็มพูเลยรู้เลยอันนี้แต่เดี๋ยวสก้าวก็อาชีพการลุทุกที่ยาวพูเลยรู้เลยสุดละกูนี่กูเห็นนั่นเป็นจันนรุดีแต่เดี๋ยวสก้าวปลาไหลเลยสุดละลุทุกก็ตบหัวเป่าเลยบางวันยี่เว็บพี่พี่เอาเลยสุดละสุดละจันนรุว่าอันนี้เชิงมาไต่เบอร์เลยก็เลยพี่ลาโรไต่เบอร์มาพี่เข็งแต่เดี๋ยวปูบีมาดีตีนั่นลาเต้ลุงเงี้ยสิเลย เออนอกไต้เบอร์เลยพี่ลาโรน่าแต่พยายามดูว่าจันนรุมีอยู่เลยก็มีโชว์ไล่เดี๋ยวสุดว่าลูเรลูเอ้ยลูเอ้ยโอ้เสียทองแล้ววะเนี่ยพยายามบีมาจันนรุยาวละแค่เลยสุดว่าเอ้ยลูเอ้ยเนี่ยเนี่ยพยายามตัวเรื่องเก่ามาเลยเราจะชาววะเลยจันนรุว่าเมียมานั่งเงี้ยตอนนี้ที่สาวเนี่ยเมียมานั่งเงี้ยนี่อ่ะเนี่ยมาก็ยังมีเชียงบีว่าเดี๋ยวตาเปล่าเดี๋ยวตากระชินเดี๋ยวตากงลงมา ฉันจะไปมาจันนรุเอ็นอาร์ดีสาวเขื่อนมหาเมย์เอ็นอาร์ดีที่สาวเดียบยานแรงกูนี่เลยสุดว่าตั้งแต่เดียดาร์ดีเย่อันนี้ทารีกูอยู่ดิเมียมานั่งเงี้ยโอ้นั่งเงี้ยปฏิบัติการีกูโอ้เจเจเปียนเปียนเนี่ยเลือดเจ้าจ้าน่าเลยตบหัวเป่าล่ะเลยลูกพี่ลูกยาบาร์เลยอ๋อเอ็นอาร์ดีเนี่ยเนาะดิมหาเมย์เอ็นอาร์สุดาเลยยังยังไม่ได้ยืดจีบาร์เลยจันนรุดีเรื่องที่จะเอ็มเอ พี่เมียวเดี๋ยวสุดเลยเขาได้ไปพูดมาส่วนที่พี่เนี่ยพี่ดีเลยรักใครชอบชาอาณาวเปียมีว่าจีนยาเลยสุดเลยได้ไปมีว่าพูดไหนล่ะไปรู้ยิ่งไม่ทันเลยไม่รู้เบิกอ่ะดีเชียงมารู้จันนรุรู้เลยยิ่งจีนยาไม่รู้ยังไงเลยมาเปลี่ยวแค่บ่าวอ่ะคู่เลยดีรู้มีว่าจีนยาพูดจันนรุมาสิ่งนั้นไม่ใช่เดียบ่าวตัวเล็บดี เมียนมาในเงี้ยมาอาเซียนวันนี้บางคนเนี่ยเสียด้วยมาดีบ้ามาเสร็จแล้วก็อุตส่าห์มีมาแต่ชาตัวปุ่มเองอยู่สาธารณแล้วจะเอาแต่ตัวเองเนาะจันนรุรู้ชินเนี่ยแต่งตัวมาเปลี่ยนมีบูสุราเราจันนรุตีทาร์เลยอาจารย์จะมาเลยอาเซียนจันนรุมีเรื่องเชิงได้มาเลยจันนรุเปลี่ยนผิวบ้าเลยจันนรุก็รู้ ตัวเล็บเอจันนรุลูเชนเดจันนรุยาตินเนตั้งดาวมียาวุสเองเนาะแต่ชาตัวเส้นสามมือเลยสีลานายเนาะจันนรุก็รอดีฮาริโกเพราะฉะนั้นพี่คนนี้ละแท้จันนรุเอโอ้ชีแค่เอ็นอาริโกอากงซงตีสาวบีพี่เต็มพี่ไทยเดชิมาจันนรุโอ้ชีเนี่ยเชิงเขาจีบีมาติดติดชาชา และด้วยจ้าจ้าส่วนนี้สังเกตุผู้ตัดสินสารทับไปเลยโอเควันนี้ผมจะพูดอะไรที่มาเลยบ้างดีอยากให้เจ้าตัวเองสิ่งยาปางเว็บเป็นผู้ดีในเงี้ยผู้ว่าสังเกตุผู้ดีอยากให้เนี่ยมาเว้ยกันแต่ชาลามผู้ชั่งยาวดีได้มาปาร์เลยฮะแล้วเจ้าตัวมีมาในเงี้ยยาวไปคุณนั่นผู้จะพูดอะไรกันเนี่ยมาปาร์เลยสุดแล้วเจ้าในเงี้ยยี่ยาดีรักขิดาเรื่องสิ่งสุดาดีอยากให้ด้วย
ပြီးသန့်လို့ကျွန်တော်တို့ပြောရမလားဒါမှမဟုတ်ဒီအနာဂတ်မြန်မာနိုင်ငံကိုထူးဆစ်ပုံဖော်တဲ့အခါမှာရခိတလန်းစင်ဟာဒီအံဝင်ခွင့်ကြောင့်တစ်ဆက်တစ်ဆက်တည်းဖြစ်တယ်လို့ပြောနိုင်လားကျွန်တော်တို့ကရခိတလန်းစင်ရခိုင်အမျိုးသားတော်လှန်ရေးဆိုပေမဲ့ဟိုဒီကဘာကြီးရဲ့အခြေအနေတွေအရဟိုဒီကိစ္စတွေကတိကျခွဲပြီးမှဖော်ပြရတဲ့ဟာရှိမယ်သို့တော်လည်းပဲကျွန်တော်တို့ရဲ့ဒီမြန်မာနိုင်ငံမှာရှိတဲ့အဖိနှိတ်ခံတိုင်းရင်းသားညီကိုတွေနဲ့ကျွန်တော်တို့ကံတရားဟာအကုန်လုံးအပြန်အလှန်ဆက်ဆက်နေပါတယ်ကျွန်တော်တို့ကရခိုင်တစ်ခုတည်းအတွက်ရခိုင်အမျိုးသားတော်လှန်ရေးရခိုင်တစ်ခုတည်းအတွက်ဆိုပြီးမှတိကျကွက်လုံလို့တော့မရပါဘူးကျွန်တော်တို့မှာဒီရခိုင်အမျိုးသားရေးဆိုင်ရာဒီရခိတအင်မက်ဆိုတာရှိပေမဲ့ဒီဘက်မှာကျွန်တော်တို့ရဲ့ဟိုတိုင်းရင်းသားညီကိုတွေနောက်ပြီးမှဒီမြန်မာနိုင်ငံတောင်းဟိုအလဲပိုင်းမှာနေထိုင်ကြတဲ့ဗမာအမျိုးသားတွေပေါ့ဆီအာနာရှင်အောက်မှာဒုက္ခခံနေရတဲ့ဗမာအမျိုးသားတွေတွေ့ရောကျွန်တော်တို့ကကြေကြေပြန့်ပြန့်စဉ်းစားပြီးမှအလုပ်လုပ်ဖို့လိုတယ်ဆိုတာကိုကျွန်တော်တို့ဒီစူးစမ်းရင်းနဲ့ပို့ပြီးလက်တွေ့ကြကြနားလည်လာတယ်ဒါကြောင့်ဟိုကျွန်တော်တို့ကရခိုင်ဒေသတစ်ခုတွေကိုကွက်ပြီးမှစဉ်းစားနေလို့တော့မရဘူးကျွန်တော်တို့ရခိတလန်းစင်ကရခိတလန်းစင်တို့ဒီရေမဲချက်နဲ့ကျွန်တော်တို့စတင်ခဲ့တာဖြစ်တယ်နောက်ပိုင်းမှာတော့ကျွန်တော်တို့ဒီရခိတလန်းစင်နဲ့ဆက်ဆက်ပြီးမှလူမျိုးပေါင်းစုံဟိုလွတ်မြောက်ရေးလူမျိုးပေါင်းစုံဒီကြီးငယ်မခွဲခြားပဲဒီတန်းတူမြတ်တာဆိုအခွင့်အရေးတွေရရှိရေးနောက်ဒီဒါလူမျိုးစုအလိုက်ပေါ့လေအကုန်လုံးစီးလုံးညီညွတ်ပြီးညီချမ်းဖို့လိုတယ်အဲ့ဒီလိုညီချမ်းပြီးမှပဲတိုးတက်မယ်ဒါတော့လူမျိုးစုအလိုက်ကျွန်တော်ပြောတာဖြစ်တယ်နောက်တစ်ခုကတော့ဒီနိုင်ငံသားတိုင်းပေါ့တချို့ကတော့ဟိုတိုင်းရင်းသားစီးရင်မှာမပါတဲ့နိုင်ငံသားတွေလည်းရှိတယ်ဆိုတော့ဒီနိုင်ငံသားတွေအတွက်လည်းပဲသူ့ရဲ့နိုင်ငံသားတယောက်ရဲ့အခွင့်အရေးနဲ့တာဝန်ဆိုတာကိုပို့ပြီးမှပြင်ပြအောင်အတိတ်ပဲဖွင့်ဆိုပြီးမှဒီဟာတွေကိုစနစ်တကျနဲ့တည်ဆောက်ပြီးဒီအားလုံးတူတက်ကောင်းတဲ့အနာဂတ်ကိုကျွန်တော်တို့ပုံဖော်ရမယ်လို့နားလည်ထားပါတယ်ကျွန်တော်တို့ဒီ NLD ဥဆောင်တဲ့အစိုးရလက်ထက်မှာတော့အစိုးရနဲ့ဒီ AA နဲ့ဂျာမာဟိုဆက်ဆက်ရေးကဟိုအဖို့အထက်ပုံစံမျိုးရှိခဲ့တယ်ပြီးတော့အဲ့ချိန်မှာလည်းတကြောပြန်စစ်ပွဲဟိုအကြီးကျယ်ပြန်ဖြစ်နေတဲ့အချိန်ဆိုတော့ကျွန်တော်အခုအနာသိန်းတော်ကာလမှာဒီ NLD ကနေပြီးတဆင့်ပေါ့ဟိုဒီ NUG နာမည်နဲ့သူတို့တော်လိုင်းအစိုးရနာမည်နဲ့ပေါ်လာတယ်ဆိုတော့လက်ရှိဒီ NUG နဲ့ဂျာမာဆက်ဆံရေးအခြေအနေရောဘယ်လိုရှိလဲ။ဟုတ်ကဲ့ကျွန်တော်တို့ကတော့ဟိုမြန်မာနိုင်ငံရဲ့နိုင်ငံရေးအဝိုင်းဝန်းထဲမှာအရေးကြီးတဲ့ stakeholder တွေနဲ့ဘယ်သူ့ကိုဘယ်လိုဆက်ဆံရမယ်ဆိုတာကိုကျွန်တော်တို့ကောင်းနားလည်ပါတယ်။ဒါအရေးကြီးတဲ့အတိုင်းဝိုင်းဆိုရင်အရေးကြီးသလိုမျိုးပြီးတော့ကျွန်တော်တို့အရင်တုန်းကတော့ရန်သူလူမျိုးအခုထက်မကဘူးပေါ့နော်ရန်သူလူမျိုးဖြစ်ခဲ့ပေမဲ့အမြဲတမ်းရန်သူအမြဲတမ်းမိတ်ဆွေဆိုတာလည်းမရှိနိုင်ပါဘူးကျွန်တော်တို့ကအမြဲတမ်းမိတ်ဆွေတွေကိုစိတ်စေတနာမှန်နဲ့ရှာဖွေပါတယ်တိုင်းပြည်အတွက်အရေးကြီးတဲ့လူတွေကိုဟိုကျွန်တော်တို့ကတိုင်းပြည်အကျိုးကိုရှေ့ရှုပြီးမှအကူအညီတင်တာကူညီမယ်လှုပ်တင်တာကိုလှုပ်မယ်ဆိုတဲ့သဘောထားရှိပါတယ်အဲ့တော့ဘုရားကျွန်တော်တို့ဒီစီးရီးအခြေအနေကိုပြန်ကြည့်မယ်ဆိုရင်ရှမ်းမြောက်မှာတော့ဒီတရုတ်ရဲ့ဂျောင်းဝင်မှုပေါ်လာတယ်သူတို့ရဲ့ရက်တီမှုကတော့စစ်ပွဲကိုငြိမ်းချတယ်သူတို့ရဲ့ယင်းနှိမ့်နှံမှုတွေကိုအကာအကွယ်ရကြတယ်ဆိုတဲ့သဘောထားမျိုးရှိတယ်ရခိုင်မှာရောတိုက်ပွဲတွေရပ်ပါဆိုပြီးတော့တရုတ်ဘက်ကပြောလာတာမျိုးအခုရှိနေပြီလားဒီလိုမေးခွန်းကိုတော့ဒီလိုမျိုးတက်တိုးကြီးဖြေတာထက်ကျွန်တော်တို့မြန်မာနိုင်ငံမှာကျွန်တော်တို့ပြည်သူတွေအတွက်အကုန်လုံးလွတ်မြောက်ဖို့အတွက်ပြည်သူတွေမှာတော်လှန်ရေးတရားစင်နွယ်ဖို့လိုတယ်။ဒါမြန်မာနိုင်ငံသားတွေအတွက်လုပ်ကိုလုပ်ရမယ့်အလုပ်ဖြစ်တယ်။တပြိုင်တည်းမှာပဲကျွန်တော်တို့အိန္ဒိနာချင်းအင်အားကြီးနိုင်ငံတွေကသူ့ရဲ့စီမံကိန်းတွေနဲ့အနာဂတ်လုံခြုံရေးအတွက်ဒီတိုက်ပွဲတွေကိုရက်စဲပြီးမှတည်ငြိမ်မှုတွေကိုလိုချင်တယ်ပေါ့။ဒါကတော့သူတို့ဘက်ကလိုအပ်ချက်ဖြစ်တယ်။ကျွန်တော်တို့မြန်မာပြည်သူတွေအနေနဲ့ဆိုရင်တော့ဒီစစ်အာဏာရှင်အောက်ကလွတ်မြောက်ပြီးမှပဲကျွန်တော်တို့ပြည်သူတွေရဲ့ကောက်မွန်တဲ့အနာဂတ်ကိုတည်ဆောက်နိုင်မယ်ငြိမ်းချမ်းနိုင်မယ်လို့အနေထားရှိတယ်ဆိုတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့တရုတ်မြန်မာနယ်စပ်မှာဖြစ်နေတဲ့တိုက်ပွဲတွေကြတော့တရုတ်နိုင်ငံနဲ့ဒီနယ်စပ်လုံခြုံရေးအတွက်ဒိုက်ရိုက်ဟိုတက်ရောက်မှုလည်းရှိနေတယ်အဲ့ဒီအချိန်မှာသူတို့ဘက်ကလည်းဟိုထိပ်ဖိစီစီနဲ့ပြင်းပြင်းထန်ထန်ပြောဆိုတာတွေတော့ရှိတာပေါ့ဒါကတော့ကျွန်တော်တို့နားလည်ပါတယ်သူရဲ့ဒီနိုင်ငံသားတွေရဲ့
အကျိုးဟိုဟာလုံခြုံရေးနဲ့နိုင်ငံအကျိုးစီးပွားနဲ့အရင်နှိကက်နေတယ်အဲသူကတော့တပြေလုံးအတိုင်းတာနဲ့ငင်းချမ်းတော်ဖို့တော့လိုချင်ပါပဲသို့တော့ကျွန်တော်တို့ကလည်းဟိုကိုယ်တိုင်းပြည်အတွက်ကိုယ်မှလိုအပ်တဲ့အလုပ်ကိုလုပ်သင့်တဲ့ပုံစံမျိုးနဲ့အဲသူများတွေနဲ့ထိတ်တိုက်မတိုးအောင်ကိုယ်အလုပ်လည်းပြီးမြောက်အောင်နီးလန်းနေရှာပြီးမှစူးစမ်းရတာပေါ့ဗျာ